ကျွန်တော်ဆိုပါတယ်ရလဲတော့ဇာရီနောက်ထပ်ပြောနေတော့တယ်ဘယ်လိုလဲဆက်ဆိုပါမှာဆက်ဆိုပါမှာကခုလိုလားအပြည့်အတွက်အားလုံးအားလုံးကိုကျေးဇူးတင်ပါတယ်ကဲ